Eu quero pensar em que tinta morrer. Eu já comprei ele. Tô fazendo mini logo a firma que chumi do Pedro Chao. Eu chuto a minha primeira amiga com alguém da Masuri. Mas eu tenho aí da seta mani. Eu já tenho ligado com o Yonji do Pabando de. Que se jeito meia. Chauia até goia se jeito lá. Eu já tenho de mini da etapa de do sado com solto mudi da ao logo da com chito mudi. Yo ha, so na yi se chao mani. Yeshu ka, na di lan kiri pibi. Sama de ya go le pibi. Ata di le pibi. Na go ami ma piu ye, abe du me ya kame do tan do me yao ya. Yo se le a chu chao. Ado di ke ting jin to yao ya mi gu kao gen ao tai lu do tuen bi do a cha to na ma ta song to ku niya ma shi. Tamadol lena yi se tamani. Kaya do di chan za la di te anyi na do a pia chao a pia gan to mu di ne anyi fin ju jin ko kan yui. Chan za la di ne anyi po ye mea do ni te cha miao to mu di. Te go yi du se na a chu to anu li. A tui a pia yu nu jin, a pia kun lu jin, chi su do si zin ne anyi. In pet di a chu kun ni. Otto a piewa nale taya mi ama te ya legu shibadi. Ti, buya takin ka tingo beya chite. Buya takin di te a kaungin dwe tu te atu chawaya ataya silo di. Buya takin di mimi go yonji to tu di pia si jin to maya si be chawaya ataya si jin la. Ti udi do ta do go be do mu do jiao. Loki go alo chito mu li. Yohan thona yi se chao mani. Tungke atu te a chwe wapi ade beshi to bawa to kushi si lo di. Sapo di ko jin, da jin, pia si jin na ta la da di. Na mu ka, do do di ta lu yo niya mu ka atu ta pia ata ni pia zo si jin na. Da da di, yo ta se na yi ta se ma ni. အမလူတော်တော်များများကအတဲ့ပဲရှိတဲ့ဘဝတစ်ခုကိုမတွေ့ကြုံရပြီးသူတို့မှာခြောက်ရအသက်ရှိသလားဆိုတာမသိချဘူး။ဒီလူဒီတဘာဝအဖြစ်အပြစ်ရှိပြီးထို့ကြောင့်ကိုရတခင်ချင်းခွဲခွာရခြင်းဖြစ်ပြီးအားလုံးအပြစ်ရှိကြပြီးအဘယ်ကြောင့်နည်းဟုမူကားလူအပေါင်းတို့သည်သူစရိုက်ကိုပြုရပူရတခင်ရှိတော်တိုင်အသေးပြတ်ကြပြီးပြောမှာသောင်းနာရီတဆက်သောမနစ်အကြောင်းမူကားငွေကိုတမ်းမဲ့ခြင်းဒီမကောင်းမှုအပေါင်းတို့၏မူလအမည်ဖြစ်သည်။တိတိမောသည်6နာရီ30မိနစ်အပြည့်၏အခကျဲငွေသည်တည်ခြင်းပင်ဖြစ်သည်။အပြည့်၏အခကျဲငွေသည်တည်ခြင်းပင်ဖြစ်သည်။ယောမ6နာရီ33မိနစ်ကျန်းစာတွင်တည်ခြင်းအမျိုးအစားတစ်မျိုးကိုတတ်မှတ်ဖော်ပြထားသည်။ရုပ်ပိုင်းဆိုင်ရာတည်ဆုံးမှုလူတီတခါတည်းတည်ရထနောက်မှတရားစီရင်တော်မူခြင်းကိုခံရတဲ့ကဲ့သို့ဖေဖေ9နာရီ19မိနစ်ဝိညာဉ်ရေးတည်ခြင်းသို့မဟုတ်ငရေတိုက်ကိုရတခင်နှင့်ခြောက်ရခွဲခွာခြင်း၆တတ်သောမယုံကြည်သောသူဆက်ဆုပ်ရရှာပွဲသောလူအသက်ကိုတတ်သောမတရားသောမိထုံတိုက်ပြီးဝဲသောဖြူစားတတ်သောသူရုပ်တုကိုကောက်ခွေသောသူသစ္စာပြတ်တော်သူအပေါင်းတို့မူကားဒုတိယတည်ခြင်းသည်ဟူသောကံညောင်သောမိအံထဲတိုင်းမိမိတို့အဖို့ကိုရချလိမ့်မည်ဟူ၍၎င်းငါအာမင့်တော်မူ၏။ဗျာဒိတ်ချက်တဆက်တအချိုးရှိ။မိမိအပြစ်ကြောင့်ဘုရားသခင်ချင်းခွဲခွာနေရပါကဤပြဿနာအတွက်အဖြေကားအပေနည်း။ချုံရတဲ့ဒီကောင်းသောအချင်းနှင့်အမှုအချက်ကောင်းများကိုတွေးတောတတ်ကြသည်။သို့တော်ပူရသခင်ထံမှအဖြစ်တစ်ခုသာရှိသည်။သောယေရှုခရစ်သည်ကောင်းကင်ဘုံသို့သွားရန်တစ်ခုသေးသောနည်းလမ်းဖြစ်သည်။ဒါကပူရသခင်ရဲ့ခြင်းညာချက်ပဲ။ယေရှုကငါသည်လမ်းခရီးဖြစ်၏။
သမတရားကိုလည်းဖြစ်ပြီးအသက်တည်လည်းဖြစ်ပြီးငါ့ကိုအမိမပြုရင်အဘယ်သူများခမဲတော်ထံသို့မရောက်ရ။ယောစဲ့လေးအချို့ချောင်းတတရီအဖြစ်များအတွေ့အဖြစ်အပေါ်များပေးဆောင်ခဲ့သည်။ခရီးတော်သည်ကိုခန္ဓာအဖြစ်အတိတ်ချင်းကိုခံ၍ဝိညာဉ်တော်အဖြစ်အသက်ရှင်ခြင်းတို့ရောက်တော်မူသည့်ဖြစ်၍ငါတို့ကိုပူရသခင်အထံတော်သူကိုဆောင်ခြင်းကဖြောင့်မတ်တော်မူသောသူသည်မဖြောင့်မတ်သောသူတို့အတွက်ဒုစရိုက်အဖြစ်များကြောင့်တက္ခခံတော်မူ၏။ကိပေတာယုသောနာယီဆေရှိမနိခတ်သေးသောတတိပညာတော်နှင့်လျော်စွာငါတို့၌အတိုင်းထက်အလွန်များသောစွာသောကျေးဇူးတော်သည်ခြွေဝါပြည့်စုံသည်ဖြင့်အညီအဖက်တစ်အချိုးခွန်ဖြင့်သူတို့ထာဝရအသက်ဤကတိတော်ရှိသည်ခမည်းတော်သည်သားတော်ကိုချစ်တော်မူ၍ခတ်သိမ့်သောအရာတို့ကိုသားတော်လက်သို့အပ်ပေးတော်မူသည်သားတော်ကိုယုံကြည်သောသူသည်ထာဝရအသက်ကိုရ၏သားတော်ကိုပေးသောသူမူကားအသက်ကိုမတွေ့ရထိုသူ၏အပေါ်တိုင်ပူရသခင်၏အမျက်တော်တည်နေသည်ဟုယောဟန်ဟောလေ၏ယောဟန်သောနာ၏36မိနစ်အပြစ်တရား၏အခကားတည်ခြင်းပေတဲ့။ဘုရားသခင်ပေးတော်မူသောဆုကျေးဇူးတော်ကငါတို့သခင်ယေရှုခရစ်အားဖြင့်ထာဝရအသက်ပေတဲ့။ယောမ6:13မှနေ။ကေတင်ကြီးခံရဖို့ယေရှုခရစ်ကိုယုံကြည်ဖို့လိုပါတယ်။ကျွန်တော်တို့ဤကတိခြင်းသည်ယေရှုခရစ်ကိုယုံကြည်ခြင်းအဖြစ်ပူရသခင်၏ကျေးဇူးတော်ကြောင့်ဖြစ်သည်။ယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကတိခြင်းတို့ရောက်ရသည်။ကိုယ်အလိုအလျောက်ရောက်သည်မဟုတ်ပူရသခင်သနာတော်မူရာဖြစ်သည်။ကိုယ်ကုသိုလ်ကြောင့်ကတိတော်မူခြင်းတို့ရောက်သည်မဟုတ်။သို့ဖြစ်၍အဘယ်သူများမှကြွားဆရာအခွင့်မရှိ။အေဖက်တစ်ရှမာကိုအကြောင်းမူကားထာဝရဘုရား၏နာမတော်ကိုပထနာပြုသောသူမည်သည်ကားကဲ့သို့ခြင်းသို့ရောက်လေ၏။ယောမ10:13မှနေ။ဖာဤဆုတောင်းချက်ယုံကြည်ခြင်းဖြင့်ဤအရာကိုဆုတောင်းပါသခင်ယေရှုငါကိုချစ်တဲ့အတွက်ဂျေစုအများကြီးတင်ပါတယ်။ငါသည်အပြစ်သားဖြစ်ကြောင်းဝန်ခံပြီးမင်းရဲ့ခွင့်ပြုမှုကိုတောင်းခံပါလောကတိုင်းမှာအတေကံခြင်းတင်ကြုံခြင်းဖြင့်ရှင်ပြန်ထမြောက်ခြင်းအတွက်ဂျုံမှု၏အပြစ်များအားလုံးအတွက်ပေးဆက်ခြင်းအတွက်ယေရှုတင်ပါသည်။နာဤသခင်ကကယ်တင်ရှင်အဖြစ်သင်ကိုနာယုံကြည်သည်။မင်းရဲ့ထာဝရအသက်လက်ဆောင်ကိုနာလက်ခံပြီးနာအသက်ကိုမင်းလက်ထဲအပ်လိုက်တယ်။မင်းရဲ့အမိန့်အားလုံးကိုနာခံပြီးမင်းရဲ့အမြင်မှာတည်တက်ဖို့နာကိုကူညီပေးပါ။အာမင်။ယေရှုခရစ်ကိုယုံကြည်ပါကအောက်ပါတို့သည်သင်အတွက်ဖြစ်ခဲ့သည်ယခုသင်သည်ဘုရားသခင်နှင့်အတူချောင်ရအသက်ရပြီဖြစ်သည်ဖာတော်ကိုမြင်၍ယုံကြည်သောသူတိုင်းချောင်ရအသက်ကိုရစေခြင်းသာငါကိုစေထွက်တော်မူသောသူ၏အလိုတော်ဟုမူကားနောက်ဆုံးသောနေ့တိုင်းသို့သူကိုငါချမြောက်စေမည်ယောဟန်6:40မှနေ့မင်းရဲ့အဖြစ်တွေအလုံးကိုခွင့်ပြုပြီးဖြင့်အတိတ်ဖြစ်ဆုံးပါအနာဂတ်အပြစ်ဖြေရာရစ်ကိုအစဉ်အမြဲပူဇော်ပြီးမှဘုရားသခင်လက်ချတော်ဘက်တိုက်ထိုင်နေ၏။ဖြစ်ပြေတဆေနာယီစေတမနိအင်းဒီဘုရားသခင်အမြင်တွင်ဖန်ဆင်းခြင်းအတိတ်တစ်ခုဖြစ်သည်။၎င်းတိသဘဝတိပိအစဖြစ်ပြီးသူဖြစ်၍ခရစ်တော်တိုင်ရှိသောသူတစ်စုံတစ်ယောက်ရှိသည်သတ္တဝါသည်ဖြစ်၏ရှေးလမှုဟောင်းတို့သည်ခွဲပြောက်ကြပြီးအရာရာအားလုံးအသစ်ဖြစ်လာပြီးဖြစ်ကိုရင်သူ9:19မှနေသင်သည်ပူရသခင်၏ကားသမီးတစ်ဦးဖြစ်လာခဲ့သည်ကိုတော်ကိုလက်ခံသောသူအများတို့သည်ပူရသခင်၏နာမတော်ကိုယုံကြည်သောသူတို့အား၎င်းပူရသခင်၏စာဖြစ်စေနိုင်သောတကောကိုပေးတော်မူ၏ယောဟန်10:17မှနေကောင်းသောအချက်များသည်ဂျုံနုတ်တို့ကိုကဲ့တင်ရန်နည်းလမ်းမဟုတ်တော့လေဂျုံနုတ်တို့၏ကဲ့တင်ခြင်းသက်တည်သောမဟုတ်အတည်နိုင်တစ်ခုဖြစ်သည်အကြောင်းမူကား
ငါတို့ဒီကောင်းသောအချင်းတို့နှင့်အညီယေရှုခရစ်အဖင်ဖန်ဆင်းတော်မူသောကိုယ်တော်၏လုပ်ငန်းတော်ဖြစ်ကြ၏ထိုအမှုတိုင်းရှောက်ကားရမည်အကြောင်းဟူရာသခင်ကထားတော်မူသည်အိဖက်တနာ၏တဆေမနစ်ဘုရားသခင်သင်ကိုကောင်းချီးပေးပါစေ။